န်ရေးကိုခုတုံးလုပ်ပြီးတော့ KTV ပိုင်နေတဲ့ခေါင်းဆောင်တချို့အတွက်ပါပြောရအောင်မယ်ပြောအောင်မယ်အခုဆိုဝိလေလေနဲ့တော်လန်ကြီးကတနစ်မှတနစ်တက်တန်းရင်လာခဲ့ပြီလက်သုံးချောင်းထောင်တန်ပုံတီဟီလေးဟစ်ပြီးတို့အကြီးအော်တမျိုးသားလုံးပါဝင်ခဲ့တဲ့အမျိုးသားတော်လန်ကြီးကြီးဆိုပါလားအေးဟုတ်တယ်တော်လန်ကြီးကလက်နက်ကင်မှပြီးမှလောက်ကြပါဟာဝိုင်းကြဝန်းကြပါဟာလက်နက်ဟာလက်နက်ကြည်ဟာကြည်လှူကြတန်းကြကူကြထူကြပါဟာအားရစရာပဲကြည်နက်စရာပဲအမျိုးသားတော်လန်ကြီးကြီးကိုပြကဲအမျိုးတို့လောက်ကြပါဦးဗျနောက်တစ်ခါယူနီဖောင်းဟာယူနီဖောင်းရိတ်ခါဟာရိတ်ခါလိုအပ်တယ်လှုပ်ဟာလှူကြကူကြထူကြပါဟာအားရစရာပဲကြည်နက်စရာပဲအမျိုးသားတော်လန်ရေးကြီးကိုပြလာပြန်ပြီးနောက်တစ်မျိုးဒရုန်းကြီးကမှန်ပြောင်းဆိုပါလားလှုပ်ကြပါဟာလှူကြကူကြထူကြပါဟာအားရစရာပဲကြည်နက်စရာပဲအမျိုးသားတော်လန်ရေးကြီးကိုပြဘယ်ညိုညင်မလဲပြည်သူကချစ်တကိုဒါကတော်လန်ရေးခရီးအစာဒီလိုနဲ့တော်လန်တန်းရင့်တန်လာခဲ့ပြီတချို့လက်နက်ကိုင်ကပြည်သူဝယ်ပေးတဲ့ယူနီဖောင်းဝက်ပြည်သူဝယ်ပေးတဲ့လက်နက်ကိုကိုင်ပြည်သူကျွေးတဲ့ထမင်းကိုစားမြောက်ကားကားစောင့်ကြွားကြွားနဲ့ပြည်သူကိုဟဲ့အောင်မင်းစစ်တိုက်ဖူးလားဟဲ့အောင်ရဲဘော်ဆိုတာမတိဘူးလားပြည်သူကိုစစော်ကားတက်လာတယ်အမေအချို့ခေါင်းဆောင်များကြပြန်တော့ဒီတော်လန်ကြီးကနိုင်ငံသားထီပေါက်တယ်လို့နေချင်းညာချင်းဟတ်ချလောင်းဆိုပြီးချမ်းသာသွားကြလီရဲ့အရက်ခွက်လေးဆဆကင်လို့စိတ်ထဲမှာတော်လန်ကြီးအတွန့်ရှိပါစေအရေးတော်ပုံကြာရမည်ကြိတ်အော်နေသူများပေါ့တော်လန်ကြီးစာဖားကြီးတွေတော်လန်ကြီးစာဖားကြီးတွေအချို့ဆို KTV တွေပိုင်လို့ဆိုပါလားမရင်ငယ်တွေပိုင်လို့ဆိုပါလားဆိုပါလားလာပြောမဆုံးမောင်တော်တုံးတော့အမလေးအခုများမှာတော့အချို့ပြည်သူတော်တော်များများကလက်နက်ဆိုလဲတောက်ရေးမလုပ်တော့ကြီးဟိတ်ကြီးဆိုလဲတောက်ရေးမလုပ်တော့ယူနီဖောင်းဆိုလဲတောက်ကယူမဆိုင်တော့ရဲဘော်ဆိုလဲတောက်ဖက်မလုပ်တော့ပြည်သူအတော်များများဂျားနေဝါရကျင့်သုံးကြကုန်ပြီစိတ်မကောင်းစရာပဲအခုဆိုဒီတော်လန်ရေးကြီးမှာတက်စီကဏ္ဍတွေကွဲတော်လန်ရေးကိုအစ်စ်အမှန်လို့အင်တိုက်အားတိုက်လုပ်ပြီးတိုက်ပွဲဝင်နေသူကိုကူညီနေတဲ့သူကတက်ရှေ့တန်းစစ်မြေပြင်မှာတော်လန်ရေးကြီးအမြန်ပြီးပါစေတော့ဆိုပြီးရွတ်ချွတ်အသက်ပေးပြီးပြည်သူကိုကာကွယ်ပေးပြီးပေးဆက်တိုက်ခိုက်နေကြသူတွေကတက်တော်လန်ရေးအတွက်ရဲဘော်များအတွက်ဆိုပြီးအမှန်အကန်ရုံးကန်ရှာဖွေမျက်နှာပွဲမျက်နှာပြအလူခံပြီးတစ်ဖက်တလန်းကအစ်စ်အမှန်အလုတ်အကျွေးပြုတ်နေကြသူတွေကတက်နေရလူဆရာမွေးတပည့်မွေးအုပ်စုဖွဲ့ယာရူးယာရေးကိုတာအာယုံစိုက်နေကြသူများကတက်နေရရခြင်းလို့လူကြီးအတိုင်းဝိုင်းနားနေပြီးကပ်ဖားရဖားလုပ်ပြီးခေါင်းဝေနေကြသူများကတက်တော်လန်ရေးဘေးချိတ်တော်လန်ရေးစကားတွေမပြောကြတော့ပဲဌာနစကားနဲ့ကိုဌာနသူဌာနအင်အားပြိုင်နေကြသူတွေကတက်အမလီပျော်မဆုံးအောင်တော်တုံးတော့တော်ပြီအိမ်ပြန်ကျင်နေတယ်ဆက်ရေးရင်အိမ်ကိုခေါင်းမပါဖြစ်တော့မယ်လူလင်ငယ်အေးရမီကတာ